ယနေ့သာသနာတော်နေ့2569ခုနှစ်ကောဇာတက္ကရာ1385ခုနှစ်တပေါင်းလဇန်23ရက်ခရစ်နှစ်2024ခုနှစ်မတ်လ22ရက်တောက်ကြနေ့မင်္ဂလာရှိသောနေ့လည်ခြင်းအချိန်ကာလသမယ၌ရန်ကုန်တိုင်းဒေသကြီးသုံးခွမြို့နယ်ရန်ကြီးအောင်ကြီးရွာမင်္ဂလာဇေယသီရိကျောင်းတဲ့အတွင်ဆင်းရဲခြင်းပါပြုလို့အပ်တော်မင်္ဂလာဇေယသီရိပိမှန်ရေစချပွဲဘုရားရှင်အားပူဇော်ခြင်းဗုဒ္ဓပူဇနီယပွဲတရားတော်အားပူဇော်ခြင်းတရားအလှပွဲဂုံပြုထိုက်သူများအားဂုံပြုပူဇော်ခြင်းကုဏဝိတ္တထဂုံပြုပူဇော်ပွဲနှင့်ရဟန်းကန်ရှင်ပြုအလှပွဲကုသိုလ်အပြားပြားကိုအကြောင်းပြု၍ကျင့်ပါအပ်တော်ကုသိုလ်ကောင်းမှုအစုစုတို့အတွက်ရေစချခြင်းအခမ်းအနားအနုမောဒနာတရားတွင်ဟောကြားအပ်တော်အနာဘဒာယီကိုရီးယားဆရာတော်အရှင်သူမြတ်ကတန်ဃာတော်များကိုစာအနုမောဒနာတရားအဖြစ်ဟောကြားပေးဖို့ကောင်းစဉ်လေးတစ်ခုရွေးပေးထားပါတယ်။ရွှေတကားကြီးဖွင့်လိုက်ပြီ။ဘာတကားရောဘာတရား။ရွှေတကားကြီးဖွင့်လိုက်ပြီ။ပြန်ပြောပါအောင်။ရွှေတကားကြီးဖွင့်လိုက်ပြီ။ဒီတရားကိုအချိန်အပြင်ဘုန်းကြီးတို့ကဆရာတော်ဉာဏ်နိုင်တာ။ဉာဏ်ကြီးအောင်ဆရာတော်မေ့ခြင်းဆရာတော်ကျေဘလောက်ယူလို့ရလဲဆိုတော့နိုင်ဘလောက်ဆိုသင်ပါတယ်တဲ့ဆရာတော်မြင်မြန်သိကျင်တဲ့တပီတော့တနိုင်လောက်ဟောကျင်တာဆရာတော်စိတ်တိုင်းကြဟောပါဖေဟာနော်အဲမလဲပရိသတ်တရားဤနေပြီနော်ဤနေပြီဆိုတာကပင်မန်းတာပေါ့လူကဘလောက်ပဲစိတ်ကဆောင်းဆောင်းဟိုရက်ကရှည်လာတဲ့အခါကျရသေးတူကလည်းပူတော့စားတော့တာလည်းကောင်းကောင်းစားထားတာလေစံကူစံကိုအေးဆိုရင်ဒါ14တင်းလောက်နော်စားရစားမနေစားရတာပဲတော်တော်စားတဲ့လူတွေပဲနော်ဟောအခုလည်းပဲနေကင်းကစားထားဆိုတော့အစီစိတ်နေများပြီးတော့တရားကြီးပဲအနှစ်သာရကြီးပဲဟောရင်ငိုက်ကုန်ပါဆိုလို့ရည်စရာလေးနဲ့ဟောရင်ကောင်းမလားလို့စဉ်းစားတာနော်ဘာဖြစ်ဖြစ်နိုင်ဝက်လောက်ကတော့ခဏလေးပြီးသွားမှာပဲနော်ရွှေတကားကြီးဖွင့်လိုက်ပြီးဗာတရားသူမြတ်တယောက်အိမ်သူယောက်ကများမြောက်ပြောထူအိမ်နေသူတို့နိဗ္ဗူဏံခွင်အတော်ဝင်ဖို့မကင်ရှိစဉ်တကားပွင့်၏သူမြတ်တယောက်အိမ်သူယောက်ကများမြောက်ပြောထူအိမ်နေသူတို့နိဗ္ဗူဏံခွင်အတော်ဝင်ဖို့မကင်ရှိစဉ်တကားပွင့်၏သူတော်ကောင်းတယောက်မိမိတို့ရဲ့တရားတရားနဲ့တိဆောက်ထားတဲ့နှလုံးသားအိမ်ထဲမှာကြီးညိုမိပြီးစိတ်ကပ်မိပြီးကိုးကွယ်မိပြီးဆိုရင်များမြောက်ပြောထူအိမ်နေသူတို့အဲ့ဒီသူတော်ကောင်းကိုအမိပြုရတဲ့မြောင်များစွာတဲ့ပုဂ္ဂိုလ်တွေဟာနိဗ္ဗာန်နှံခွင်အတော်ဝင်ဖို့မကင်ရှိစဉ်တကားပွင့်ဤသူတော်ကောင်းကိုအမိပြုရတဲ့ပုဂ္ဂိုလ်တွေဟာနိဗ္ဗာန်သွားဖို့အတွက်တကားကြီးပွင့်သွားတာပဲဆိုတော့နော်ဒါသူတော်ကောင်းကိုမိတဲ့အတူတွေမှာရရှိတဲ့အကျိုးပဲနော်အဲ့တော့ဒီဂုံမြုပ်ပူဇော်ပွဲကိုအကြောင်းပြုပြီးတော့ဒီပွဲကြီးအစုံလုံးဖြစ်တယ်ဆိုရင်မဲ့ဒီဂုံမြုပ်ခံကိုရော်လေးကြီးရဲ့ဆရာသမားကိုအဓိကအခြေခံတယ်လို့ပြောရမှာနော်ရန်ကြီးအောင်ဆရာတော်လေရန်ကြီးအောင်ဆရာတော်ရဲ့ဦးဆောင်မှုကြောင့်ဒီပွဲကြီးဖြစ်လာဆရာတော်သူလည်းခုနလည်းပြောပါနောက်ထပ်ဒါမျိုးပွဲလုပ်နိုင်ဖို့မလွယ်တော့ဘူးနော်ဘုရားပွဲလေးလေးပြောရင်ညတရားဟောခြင်းတာညဆိုရင်ပရိသတ်များများနဲ့စိတ်ကြိုက်ညပဲမှာတနားနှစ်နာရီသုံးနာရီလေးနာရီလောက်ဟောလဲဘာမှမဖြစ်ဘူးအခုတော့နေခင်းကြတော့လူတွေကဟိုတရားတွေဘလောက်ပဲကောင်းကောင်းသိပ်ပူလာတဲ့အခါကျတမာတိမရနော်အဲ့တော့နိုင်ဝက်လောက်ပဲသင်လျော်တယ်တကယ်တမ်းကျတော့ခုနဥယောရာတပည့်တော်အစဉ်ပြေညာပဲပြန်ပြီးတော့ပြင်ပါမယ်ဖရာဆိုပြန်ပြီးလုတ်ပါမယ်အေးအဲ့တော့တေချာပေါ့လာပြီးဟောပေးမယ်ဘုန်းကြီးကရက်ကထက်သွားလို့ပြင်ဦးလွင်ရက်နဲ့သွားပြီးတိုက်နေတာနဲ့အဲ့ဒါဒီပွဲကိုဒါပေမဲ့လည်းရေစဲချပွဲတော့မဖြစ်ဖြစ်အောင်ပြန်လာပြီးဟောပေးမယ်ဆိုပြီးတော့လာပြီးတော့ချီးမြှောက်ပြီးတော့ဒီပွဲလေးကိုအောင်မြင်တဲ့အထိဆောင်လျှောက်တဲ့သဘောပါပဲเนาะအဲ့တော့သူတော်ကောင်းကိုအမိပြုရတဲ့အတွေ့အကြောင်းနဲ့အမိပြုရတဲ့ပုံကိုယ်တွေမှာနိဗ္ဗာန်သွားဖို့အတွက်တကားကြီးပွင့်သွားတာပဲဆိုသူတော်ကောင်းအားမိယညာဒိုးဘွားမြတ်တရာသူတော်ကောင်းအားမိယညာဒိုးဘွားမြတ်သီလာသူတော်ကောင်းအားမိယညာဒိုးဘွားမြတ်သူတာသူတော်ကောင်းအားမိယညာ
do wa mya sa ga tu ro kaung a mi ya nya do wa mya bi nya bhagave citta cittami ro ida i loka nai tadang kula bodhan tara daya ne pi saung ne a myo kaung da a myo kaung tami tu ro kaung go a mi pyu ya de atwa cha andosana tu ro kaung go a mi pyu ya de pogo re ma pin sa yi wuddhi a chu daya nga ba do di wuddan di do bwa le shi go yi tu ro kaung go a mi pyu ya de atwa cha a mi ya de pogo re ma a chu daya nga ba do bwa le shi de de kadama ni pin sa a ri a chu ဒီယံငါးပါးကပါလက်စံတတံကုလဗုဒ္ဓနေတယသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်တတယဝတ္တတိသရတရားတို့တဲ့သီလေနာဝတ္တတိကိုကျင့်သီလတို့တဲ့သုတေနာဝတ္တတိအသိဉာဏ်ဘုဒ္ဓတို့တဲ့စာကေနာဝတ္တတိစွန့်ကျဲပိကံလူတန်းကြီးဆိုတဲ့ဒါနတွေလည်းတို့တဲ့ပညာယဝတ္တတိအကြောင်းအကျိုးအကောင်းဆုံးကွဲပြောင်းခွဲခြားနိုင်တဲ့အသိဉာဏ်ပညာလည်းတို့တဲ့ဣမေသတ္တရောဓမ္မဣတယံငါးပါးဣမေ ပြင်းစားတတ်မှဣတယံငါးပါးတို့သည်တလံကုလဗုဒ္ဓနေတယသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်ဝတ္တန်တိမုတ်ချမတွေ့တိုးဝါလေးရှိတဲ့ရေလို့ဘဂဝါဘုန်းတော်ကြောင့်ပါတကယ်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေတည်း သူမြတ်တယောက်အိမ်တို့ယောက်ကမြမြောက်ပြောထူအိမ်နေသူတို့နိဗ္ဗာန်ခွင့်အတော်ဝင်းဖို့မကင်ရှိစဉ်တကားပွင့်ဤသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်မိရတဲ့ပုဂ္ဂိုလ်တွေမှာနိဗ္ဗာန်သွားဖို့တကားကြီးပွင့်သွားတယ်လို့ဘယ်လိုဘာဖြစ်လို့ဒီတကားပွင့်သွားတာလဲဆိုတော့ ပေးတဲ့နိဗ္ဗာန်သွားဖို့အတွက်တကားပွင့်ဖို့ဆိုရင်ရွှေရီငွေတွေရာတွေထာနန္ဒရတွေဂုံပကသရတွေနဲ့ဖွင့်လို့ရပါမလား မယားဘူးနော်နိဗ္ဗာန်တကားပွင့်ဖို့ဆိုနံပါတ်တွေသရတရားနဲ့ဖွင့်ရတယ်နံပါတ်နှစ်ကနံပါတ်သုံးကသုတတရားနဲ့ဖွင့်ရတယ်နံပါတ်လေးကစာကဆိုတဲ့စွန့်ကျဲပိကလူတန်းချင်းဆိုတဲ့ဒါနနဲ့ဖွင့်ရတယ်နံပါတ်ငါးကအကြောင်းအကျိုးအကောင်းဆုံးခွဲပြောင်းခွဲချနိုင်တဲ့ပညာနဲ့ဖွင့်ရတယ်တဲ့တတ္တာသီလသုတစာကပညာဒီငါးမျိုးရှိတာတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်သွားဖို့အတွက်တကားပွင့်သွားတာ
ကြီးကားဖြစ်နေတာအောင်နော်ကားအသည်လေးဆိုတော့ဖွာလေးတွေပါနဲ့အလှပင်မင်္ဂလာဆောင်များလှဲ့မလို့လားနော်အဲ့တော့ဈေးအရောက390မတီပေးပြီးတော့ညီအောင်ကတကတကမှစပောင်းပြီးတော့130တန်ကားတစ်စီးကိုဂုံပြုတ်ကံအရှင်ယောဒနော်ဘုန်းကြီးကသူ့ကိုဒီရာကြောင်းတိုင်ခိုင်းတာပွင့်နေပြောရင်နှမျောတယ်ကိုเจ้าမှာလဲသူကစာချနာရဲကသူကသူ့ကိုလည်းမလွတ်ကျင်သို့တော်လည်းပဲသူ့လမ်းသူ၆အောင်ပါဆိုတော့လေကဲဘုန်းကြီးတို့ကအဲ့ဒါမညာမတားဘူးဘုန်းကြီးနဲ့ဆရာတော်ကြီးနဲ့စိတ်တူတယ်ဆရာတော်တွေကတပည့်တွေရဲ့ပညာရေးနဲ့ပတ်သက်ပြီးတော့ကိုလိုပေမဲ့သူတို့ရှေ့ရေးရှိတယ်ဆိုရင်ဒါမှမတားဘူးလွတ်ခွင့်ပေးတယ်ဆရာတော်ညာနေတာရညောင်းဆရာတော်တွေအဲ့လိုပဲခုနဇာကပြောကြည့်တော့ဒါကြောင့်ဟိုတပည့်တွေတိုးပွားဖို့ကြီးပွားဖို့ဆိုဆရာတွေကပခုံးထန်းတင်ပေးရလဲဘာမှမဖြစ်ဘူးသူတို့ရှိရာမမျော်ဘူးဆရာဆိုတဲ့ဘောကလေသူတို့ကိုဘာတွေလုပ်ပေးရမယ်ဘာတွေစောင့်ရှောက်ပေးရအခုဆရာတော်ကဒီနှစ်တဲကူကစာချနာယကတွေကိုဘုရားခါရကိုပို့ပေးအလှဲ့ကြဒီအခုဒီနှစ်၃မှ၆ပါးသွားပြီကိုရီးယားကိုလည်း၂ပါးပို့ပြီအနောက်ကျန်တဲ့ကိုတော်လေးတွေလာမယ်နှစ်ကိုပို့တစ်ပါးတစ်ပါးပို့မယ်ဆိုရင်ဒေါ်လာ1000နီးပါးဆိုသိန်း30ကျော်တော့အပါ10ပါးဒီနှစ်ပို့မယ်ဆိုသိန်း300သိန်း300လောက်ကုန်အဲဘုန်းကြီးကသိမပို့ပါအခုတရားဝဲဓမ္မပူဇာပြန်ကတ်ရင်300မကရရင်လည်းရမယ်မရရင်လည်းမရဘူးပေါ့နော်မရတော့ပါဘူး
เนาะแล้วพอแล้วพี่ๆเกลีริโอพ้อยตะเบ้ริโอไอ้โกอ่ะปูโซชี้เหมี่ยวจินโกอ่ะไปไปจินน่ะอยู่จินเนี่ยตะบอไม่ရှိวุเนาะกูแลเสียรวยไส้สันนาก็တော့ဒီตะเบ้ริโอปูโซจินเนี่ยชี้เหมี่ยวจินเนี่ยตะบอเนี่ยဒီปวยนี่หลุดอ่ะตลอดแล้วตลอดเป็นมันเนี่ยซะยิงชุบเองเนาะอ мян တော့ปอมาหมดป่าวอชုံးแม้ถั่วมาบ่เนาะบลูไปพี่ๆโหคุณน่ะเสียรวยก็ပြောတယ်ยันตะการิโอဟိုနာရေးဘုံကြီးပြန်ပွဲကြရင်ဟိုအလူတခါတည်းစုထားရင်ပိုမကောင်းဘူးလားဆိုတော့เนาะဘုံကြီးသေးရွာကြည်ဆိုတဲ့စကားရှိတယ်သိလားဘုံကြီးသေးဘာဖြစ်လဲရွာကြည်တဲ့အညာဘက်မှာအဲ့ဒါတကယ်ရှိတယ်ဘုံကြီးနေပြန်တော့ငွေရင်လေရွာကြည်တာပဲဟိုအများကြီးအကြာကြီးထားတာကိုဘုံကြီးပြန်ယူတခါတည်းဘီးမသိကြဘူးနှစ်လသုံးလလေးလအဲ့ဒါနေတိုင်းပွဲလုတာအာအေးရင်ကျူးပွဲရောဘာရောဇက်ပွဲတွေတလောက်လုတော့ပတ်စံမကြီးခွဲပြီပေါ်ရွာတယ်နောက်တော့အဲ့ရွာမွဲသွားတာဘုံကြီးသေးရွာကြည်တဲ့အဲ့လိုမဖြစ်အောင်ဆရာတွေအခုတည်းသူ့ရဟန်းတကားတွေစုထားတာဘုံကြီးလည်းမှားထားတယ်ဘုံကြီးလည်းသိက္ခာတတဲ့လူကြီးရှိတယ်အဲ့ဒါကျောင်းကတပည့်တွေကိုတည်တန်းစာထဲမှာထည့်ရေးသွားမှာလို့ဘလို့ရေးမယ်မှာငါတည်လို့ရှင်ရဲရွာကမခွဲနဲ့ဒကာဒကာမတွေကအလူမခံနဲ့ငါ့ကိုတိတ်ခါထတ်ထားတဲ့လူတွေရှိရပဲအလူခံပြီးတော့မိသိန်းကြိုခိုင်းလို့အဲ့လိုလုပ်တာအဲ့ဒီချိန်လေးတော့လာပြီးတော့ပူဇော်ကြမဟုတ်ရင်တခါတည်းတိတ်ခါထပ်ပြီးပျောက်သွားတဲ့ဒကာတွေမရှိဘူးလားဒကာမဟုတ်ဘဲနဲ့တခါတွေများတယ်နော်သူများတိတ်ခါထတ်လို့ထတ်ကြတာပြီးရင်လှဲ့တော်မကြီးဘုံကြီးရှိ ਉ လေအဲ့တော့ဘုံကြီးတွေကိုလည်းပဲအဲပြစ်ပထားကြပါနဲ့ဆိုတော့ဟိုမနေ့ကရင်ဦးလွင်သွားတော့ရင်ဦးလွင်ရွှေတောင်ကိုဆရာတော်လေးပြောတဲ့ဆရာနဲ့တကညီမရတာတဲ့တကမြောက်တော့ဆရာမှောက်တယ်တကတွေကမြောက်မြောက်ကြွေးတာဗာလေးစားလိုက်စားပါဦးဖေဖေဒါလေးကကောင်းတယ်ဖေဖေစားရင်စားရင်လည်းဘုန်းကြီးညောကပြရပြီးတော့လဲတော့တာပဲတကမြောက်တော့ဆရာမှောက်တယ်တဲ့တကမြောက်တော့ဆရာလဲတယ်တဲ့နော်ဆရာမြောက်တော့တကာမွဲတယ်တဲ့ဆရာတွေကမြောက်လိုက်တကာတွေမွဲတော့တာပဲဘယ်ကုသဘလို့အကျိုးပေးတာဘသူဘယ်သူကဘယ်ကုသဘလို့အကျိုးပေးတာဆရာတွေမြောက်မြောက်ပြီးအလူခန္ဓာနဲ့တကာတွေမွဲတော့တာပဲတဲ့ဆရာမြောက်တော့တကာမွဲတယ်တဲ့တကာမြောက်တော့ဆရာလဲတယ်တဲ့နော်အဲ့ဒါခင်ဗျားတို့သိမမြောက်ကြနဲ့ဆရာတော်လည်းသိမမြောက်ပြီးတော့ကြွေးမနေနဲ့လဲသွားအောင်မယ်ဆရာတော်လည်းတကာတွေသိမမြောက်နဲ့တို့ကြလူစားမကြီးမွဲတော့ထွက်ပြေးသွားအောင်မယ်နော်ဘုန်းကြီးတွေလည်းမမွဲမချင်းအလူခံတာလေမွဲရင်မခေါ်တော့ဘူးဒီကတခါဘုန်းကြီးနေမဟုတ်ပါဘူးဟိုဘက်ကဘုန်းကြီးနေပြောမမွဲမချင်းအလူခံတာပဲဗျာတဲ့မွဲရင်တပည့်တော်တို့မခေါ်တော့ဘူးတဲ့အဲ့ဒီပါဒီဆရာတော်ဥညာနေတာရညီအောင်တို့မပါပါဘူးနော်ဆရာတွေမြောက်ရင်တကားတွေမြောက်ရင်ဆရာတွေလဲတယ်တဲ့ဘုန်းကြီးတွေဆရာမြောက်တော့တကားမွဲတယ်တဲ့ဆိုတော့နော်အဲ့တော့တကားတွေလည်းအခုထဲရတော့ဒီရတကားတွေကတော့မွဲတဲ့လူတွေမပါပါဘူးသရတရားတိုးအောင်လုပ်ပေးတာအဲကြောင့်ပူဇော်ပွဲတွေအမိနာပါတွေဘလို့ပဲတက်တက်ဘုန်းကြီးကဒီပွဲကကုသိုလ်လုပ်တဲ့ပွဲလို့ပြောရင်အကုန်အကျုံးဝင်သွားလားမဝင်သွားဘူးလားဝင်သွားတယ်နော်ပူဇော်ပွဲတွေဘလို့ပဲလို့ရည်စချာပွဲတွေဘလို့လို့တရားပွဲတွေဘာပဲတက်တက်ဘလို့ပဲအမိတက်တက်အချုပ်ကြည့်လိုက်တော့ကောင်းမှုကုသိုလ်လုပ်တဲ့ပွဲပဲမဟုတ်ဘူးလားကုသိုလ်ကောင်းမှုတွေမှာအကုန်လုံးအကျုံးဝင်သွားတာဖြစ်တဲ့အတွက်ကြောင့်ဒီဇာတော်တွေဥဆောင်မှုကိုအကြောင်းပြုပြီးတော့တို့တွေနောက်ကလိုက်တဲ့ဒကာဒကမတွေရလိုက်တာကနံပါတ်တွေသဒ္ဓါတရားတိုးတယ်တဲ့ဘာတိုးလဲသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်အမိပြုရတဲ့ပုဂ္ဂိုလ်တွေမှာတတ္တာယဝတ္တတိသဒ္ဓါတရားတိုးတယ်တတ္တာဆိုတာယုံကြည်မှုကိုပြောတာလေဘာကိုပြောတာယုံကြည်မှုလို့ပြောရင်ဗုဒ္ဓဘာသာတွေသဒ္ဓါတရားကောင်းတယ်သဒ္ဓါတရားကောင်းတယ်ယုံကြည်မှုအားကောင်းတာကိုပြောတာဘာဝယုံကြည်တာလဲလို့ပြောရင်ယရဏ3ပါးရဲ့ကံကိုင်းအကျိုးဒါပဲယုံကြည်တာတခြားယုံကြည်စရာရှိသေးလားဗုဒ္ဓဘာသာစစ်စစ်တရားရဲ့သဒ္ဓါတရားသည်ဖရာကိုယုံတယ်တရားကိုယုံတယ်သံဃာကိုယုံတယ်ကံကိုင်းအကျိုးကိုယုံတယ်ဒါပဲယုံပြီးသွားပြီနော်အဲ့ဒါတခြားအရာတွေကပူတာတွေမပါဘူးနော်ကိုယ်ကိုယ်ချင်းနဲ့ပူဇော်ပတာချင်းကွဲပြောင်းခွဲထားဖို့လိုတယ်နော်အခုကတိုင်မီယာလူတွေဖြစ်နေတဲ့ဆိုလူတွေကငတ်လာတဲ့အခါကျတော့လှုပ်ရှားနေအမျိုးမျိုးနဲ့လှုပ်ရှားတယ်။ပူပြီးလှုပ်ရှားတယ်၊မြူပြီးလှုပ်ရှားတယ်၊ယူပြီးလှုပ်ရှားတယ်၊ထူပြီးလှုပ်ရှားတယ်ဆိုတော့ပေါင်းပြီးလှုပ်ရှားတယ်၊မြောက်ပြီးလှုပ်ရှားတယ်အမျိုးမျိုးလှုပ်ရှားနေကြတာနော်။အဲ့တော့သရတရားအစစ်မှန်ရှိတဲ့ဘုရားဘာသာတယောက်ရဲ့ကိုးကွယ်ရာသည်ယတနာ၃ပါးကလွယ်ပြီးရှိပါဦးမလား။ဘုရားတရားတန်ခါတိတာကိုးကွယ်ရအစစ်တွတ်တော်ပူဇော်ပတာခြင်းကိုလည်းမြတ်စွာဘုရားကလစ်လျူမရှုတာဘူးပူဇော်ပတာကိုလို့ရတယ်ကိုးကွယ်လို့တဲ့ဂျောမပြဘုရားဘာသာတယောက်ရဲ့
puzo kokwe ya di yerna toma be shire puzo chingaro joya yojimu abi puzo patara shila meshiula era riule mapeba u piensa be yagali joya yojimu de ya puzo patare yari neti puzo kwe shire toto puzo yame yari u kokwe de niyama tabiro kokwe yame yari u puzo patare asema toa tayin era tare nego beta. No, Dajamlo, Kogaya, the Yetana, Toma, Kogaya, Payaga, Lebi, Kogaya, Mitiaga, Lebi, Kosu, Nangabi, Kogaya, Uzo, Pada Luyare, La Nati, Luyare, Toto, Kogaya, a single Totalomia, or Kogaya, Yetana, Toma, Jaro, Uzo, Pada, a single Tayale, Luenira, so Tata Diaza, Yetana, Toma, Kanga, a Chugo, Yungjirago, Era, Tatalu call, Pamaza Gale, Tibesh, Yungjimu. Young in cheat, may you in machu, D. David. Young in valet, may you in? Go changing like you in chila machula. Eh, may you in no? Go changing on may you in machule? Giella. You not cheatable. Eh, Luba Payago, you not sickly cheated. Payago, you not sickly cheated. Tangago, you not sickly cheated. Young chimudra de Ashido. Paya poor out chin and a machida to a payato point a pipio. ယုံကြည်တဲ့သူကတရားနာရနှစ်သာရကျင့်တဲ့အမကြည်တဲ့သူကလကတရားရင်နာရကျင့်တာလည်းမဟုတ်အပိုးလေးပါဆိုပြောတဲ့သူမရှိဘူးလားမယုံတော့မကြည်တော့အဲ့လိုပဲတန်ငါကိုယ်ပဲပူဇော်နေရရင်ကျင့်တဲ့တွေကလည်းမရမကြည်တဲ့သူကြတော့တန်ငါတွေအပြစ်ပြောဟုတ်လိုင်းပေါ်မှာလည်းဘုန်းကြီးနေအမျိုးမျိုးဆဲခံနေရညပုဂ္ဂိုလ်နဲ့တန်ငါမကွဲပြားတဲ့အခါကျပုဂ္ဂိုလ်တစ်ပါးအမားလောက်တာကိုပဲတန်ငါတော်တွေကလည်းကွ
ကောင်းတဲ့နဲ့ပတ်သက်တဲ့ကောင်းတဲ့နဲ့တတ်ထားမြန်လားမကောင်းတဲ့နဲ့တတ်ထားမြန်လားမကောင်းတဲ့နေပဲတဲ့အင်တာနက်ပေါ်တင်တာဒါဟုတ်ဖွားကောင်းတာတွေတော့အများကြီးရှိရတယ်အဲ့ဒါကြောင့်ဘယ်သူမှမတင်ဘူးကြီးညိုစရာတွေမတင်ဘူးအဲ့တော့တခါခါကျရင်လေသာသနာမှာဆွေးယူခြင်းအကြောင်းတရားတွေအဲ့ဒါတွေလည်းအများကြီးပါတယ်ဆိုတော့သူတွေအများကြီးစင်ကြင်ပြီးတော့နေရမယ်သူများတွေသရတရားပြက်ပြင်မဲ့ကိုမပြ
ောင်းကိုအမိပြုရတဲ့အတွက်ကြောင့်ရလိုက်တဲ့အကျိုးတရားတတ္တရာဝတ္တေသရတရားတူတယ်ဆိုသူတော်ကောင်းအားမိယညာတိုးပွားမြတ်သီလာသူတော်ကောင်းအားမိယညာတိုးပွားမြတ်သီလာတတံကုလဗုဒ္ဓံနေတယသရာတရားနဲ့ပြည့်စုံတဲ့အမျိုးကောင်းသားမျိုးကောင်းသမီးသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်အန္တောဇနာအမိရတဲ့ပုဂ္ဂိုလ်တွေမှာသီလနာဝတ္တတိကိုကျင့်သီလတဲ့တိုးပွားတယ်သူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်နံပါတ်1ကသီလတိုးတယ်တဲ့ဘာတိုးလဲဘုသီလတွေစောက်ခွင့်ရလားမရဘူးလားဒီနေ့ဆိုသီလတော့နှစ်ခါတော့ယူရမနေ့ကတစ်ခါယူရသေးလားပါတယ်နော်အခုလည်းတစ်ခါလေနှစ်ခါအိုမနေ့ကလည်းယူထားယူတော့ယူထားတာပဲလုံနာများလားမလုံနာများဩအာရစရာကြီးနော်မလုံနာများပါတယ်ဘုရားဘသူတရားပြက်ပြက်ကိုမပြက်ဖို့လိုတာပေါ့ဟုတ်ဘူးလားသီလကထိမ့်မယ်စဉ်၅ပါးလောက်တော့လုံနိုင်လားမလုံနိုင်ဘူးလားလုံနိုင်နာပေါ့သူများအသက်မသက်ပဲနေလို့မရဘူးလားကဲတစ်ပါးလုံသွားပြီသူများပစ္စည်းမခိုးပဲနဲ့ဟောနေလို့မရဘူးလားနဘာလုံးသွားဥဘုန်းကြီးတို့တိုင်ပြတခိုးမရှိတော့ဘလောက်တုတ်တဲ့မခိုးတော့ပေါ်တင်ယူတာလေခိုးပြီးယူတာလားပေါ်တင်ယူတာအဲ့တခိုးရွှေရတပြားပြားမလုံးချနဲ့နော်တိုင်ပြကောင်းတာမဟုတ်တော့အပြင်သွားရင်လည်းအိတ်ကောင်းကောင်းနေယူမသွားနဲ့အိတ်မြင်ပြီးလူရိုက်ပြီးလူသွားဘလို့လို့လူအသက်တကြောင်အိတ်တလုံးလောက်တော့တန်ဖို့မထားတဲ့ခစ်ဖြစ်တာမဖြစ်ဘူးလားအဲ့ကြောင့်တိတ်ကြွားလို့ဝါလို့ကောင်းတဲ့ခစ်မဟုတ်တော့အပြင်သွားရင်လေကျွကျွအိတ်အမဲနဲ့သွားဘာနဲ့သွားကျွကျွအိတ်အကြည်နဲ့မသွားနဲ့အမဲနဲ့သွားအကြည်နဲ့သွားအထဲမှာဗားထည့်ထားတဲ့တွေ့ရင်ဖုံးနေပဆိုင်အိတ်တွေရိုက်ပြီးလူရင်လူနေအောင်ပါလေအမဲနဲ့သွားတဲ့အခါကျတော့လူမဲ့လူကကိုယ်အိတ်ကြည့်ပြီးတော့အထဲမှာဘုံလားတနက်လားမသိဘူးသူတို့ကတော့ကိုယ်ပြန်ကြောက်ရင်ကြောက်သွားမှာအိတ်အမဲနဲ့သွားကြကျွကျွအိတ်အမဲနဲ့မလုံးကြုံတော့တို့တော့ရဲစကန်းရှိတော့ကြွကြွအမင်းနဲ့မသွားနဲ့အလကားနေရိုက်ချက်ခရက်ခံရဲ့အချုပ်တဲရောက်ကုန်မနော်ဟိုကောင်နေရန်တန်ရိုက်တဲ့ကောင်နေရှိတယ်လေအဲ့တော့ပြောပါဦးနိုင်ငံရေးပါမှာဆိုတော့ပြောတော့
เนาะပြောရင်နိုင်ငံရေးတွေပါကုန်เนาะလုံခြုံတာများလားမလုံခြုံတာများလားဒါကြောင့်သခိုးရွှေရတပြားပြားလှုပ်လို့သိပ်မကောင်းဘူးခေတ်ကာလဟိုလူယုတ်သေးရှင်ယုတ်သေးဝစ်ချင်လဲလက်ကောက်ကလေးတကွင်းလောက်ပဲဝစ်တကွင်းနဲ့ဝစ်ထားတော့ဘာအတန်းမှမထွက်ဘူးလေသီဝရဲ့ကောင်းလို့မြန်လင်းကားကွင်းလောက်ဝစ်ထားကြည့်အတန်းထွက်လားမထွက်ဘူးလားလှုပ်ရှားတိုင်းလှုပ်ရှားတိုင်းလက်ကောက်ချင်းပုတ်တိုက်တဲ့အတန်တွေထွက်လာလားမထွက်လာဘူးလားဘာတန်တွေထွက်လာလဲကျွန်ကျွန်တော့မထွက်လာပါလူပါရိုက်ပါနှက်ပါသခိုးခေါ်တဲ့အတန်တွေเนาะလက်ကောက်ကလေးတကွင်းနဲ့ဝတ်တာဘာအတန်မှမထွက်ဘူးတဲ့เนาะညာများဝတ်ထားတော့အတန်ထွက်တယ်ဒါဥပမာပေးတာဘဝမှာတယောက်တည်းနေတတ်အောင်ကြိုးစားရတယ်တဲ့တယောက်တည်းနေတော့ဘာတန်ရိုးစင်မှမရှိဘူးဘာအတန်မှမထွက်ဘူးဗောတရားရောက်ကိုမြန်တန်ရုံးစဉ်တွင်မိပြီဆိုရင်တန်ရုံးစဉ်ပုတ်တိုက်တန်နေရထွက်လာလားမထွက်လာဘူးလားတန်ရုံးစဉ်ဆိုချင်းရင်လည်းပဲအတန်ထွက်မုန်းရင်လည်းပဲအတန်ထွက်တယ်ချစ်လို့ထွက်တဲ့အတန်နဲ့မုန်းလို့ထွက်တဲ့အတန်ဘယ်သာပိုကျက်ချင်းရင်တန်မထွက်ဘူးလေဒကာကြီးတယောက်ကတော့ပြောတယ်ချင်းရင်တိုးတိုးသွားတယ်ဗျာဘယ်တိုးသွားတာလဲချစ်လို့ထွက်တဲ့အတန်နဲ့မုန်းလို့ထွက်တဲ့မုန်းလို့ထွက်တဲ့အတန်ပိုကျေတာပေါ့ရံဖြစ်ဒေါသလျောက်ဆဲကြဆိုကြเนาะအတန်นี่ကျေလားမကျေဘူးလားဒေါသဆိုစွာပြင်းကြွတာလေဆဲတယ်ဆိုတာသူဆဲကိုဆဲဆဲမှအားရှိလားတယောက်တည်းဆဲရင်အားရှိလားနှစ်ယောက်ဆဲတော့အာ तू ကတစ်လုံးဆဲကိုကအားရီတစ်လုံးနှလုံးဆဲ तू ကအားလေးတစ်သုံးလုံးဆဲ तू ကတွေ့ရနဲ့ကောက်ပေါ့ကိုကတွေ့ရနဲ့ကောက်ထုเนาะစွာပြင်းကြွလားမကြွဘူးလားမယုံရင်ကိုယ်အိမ်ရှိတရားဟောကလာဆဲကြီးအဲ့ဒါအိမ်ထဲကမခံနိုင်လို့အတန်ပြင်းနဲ့ပြန်ဆဲရင်လမ်းမဘွားလူကအတက်ပြီးအိမ်မိနဲ့ရှုနိုင်လားမရှုနိုင်ဘူးလားရှုနိုင်တာပေါ့ကိုကဆော့ပေးတာ哦အိမ်ထဲကလှမ်းអော်ဆဲတော့ဟိုကအားရီတက်လာသူကသူအိမ်ရှိကဘလောက်ပဲဆဲဆဲအိမ်ထဲကဘာအတန်မှမပြူပဲတကားလေးပြည့်ပြီးမတိညာဆောင်ပြီးနေကြည်စမ်းလမ်းမဘွားလူကတယောက်တည်းဆဲတော့အားမရှိတော့ဩဘယ်သူမှမရှိဘူးနဲ့တူပါတယ်သူကသူပြန်ပြေးမှာပေါ့ဆော့ပေးရင်ကြွလားမကြွဘူးလားပြည့်တဲ့ဒေါသဆိုဆော့ပြီးရင်ကြွရဲဆိုချစ်လို့ထွက်တဲ့အတန်နဲ့မုန်းလို့ထွက်တဲ့အတန်မုန်းလို့ထွက်တဲ့အတန်ပိုကျတာပေါ့ပြောကျင်တာကလက်ကောက်ကလေးတကွင်းနဲ့ဝတ်တာဘာအတန်မှမထွက်သလိုတယောက်ထဲနေတတ်အောင်ကြိုးစားတိုင်းပြရမလုံခြုံတဲ့အတွက်ကြောင့်သခိုးရွှေရတပြားပြားမလုံကြနဲ့မခိုးပဲနေမယ်ဆိုရင်နေလို့မရဘူးလားသူများသားများမပြင်းမပဲနဲ့ရောနေလို့မရဘူးလားပြင်းမတဲ့သူတွေမရှိဘူးလားအနိုင်ကြော်တာဆိုတာဘာကြော်လားမသိအိမ်တော်ကြီးဖောက်ပြန်တာလေအများကြီးပဲเนาะအဲမပြောတော့ပါဘူးနောက်မှာတူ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 ခတ်တတ်တတ်သွားမှရမလိန်မဲနဲ့ကိုနေလို့မရဘူးလားလိန်တဲ့သူတွေမများဘူးလားလိန်နာတော့လိန်မာများတော့အကျင့်နေပါပြီးဈေးတဲတွေကလည်းမလိုအပ်ပဲကျမတို့ကမကြိုက်ပါဘူးရှင်အရှုံးခံပြီးရောင်းရတာပါလို့ပြောဈေးသွားဝယ်အမြဲတမ်းပြောတယ်ပြီးတော့လည်းမြတ်နေတာပဲเนาะယောမူတဝါရနဲ့ပတ်သက်ပြီးတော့တဲ့မယုံရမယ့်အရာ၃မျိုးတဲ့လောကမှာမယုံရတဲ့အရာဘယ်နှမျိုးနံပါတ်၄ဈေးတဲ့ဈေးတရားပြောလိမ့်မယ်တဲ့ကျမတို့ကမကြိုက်ပါဘူးရှင်အရှုံးခံပြီးရောင်းရတာပါလို့ပြောရင်မယုံနဲ့တဲ့ဘယ်ဈေးတွေမှအရှုံးခံပြီးမရောင်းဘူးနံပါတ်၁ကဈေးတဲ့နံပါတ်၂ကအပြိုကြီးတွေပါရင် sorry ပါနော်အပြိုကြီးတွေကပြောလိမ့်မယ်တဲ့တို့ကမယူခြင်းလို့ပါအေးယူခြင်းအချိန်မီခေါင်းခေါက်ယူရရတယ်လို့ပြောရင်လည်းမယုံနဲ့ဒီအွယ်ကြီးကမှခေါင်းခေါက်ယူလို့ရပါအောင်မလားအွယ်လွန်တော့အွယ်လွန်အွယ်လွန်တော့တွေ့ရနဲ့ဆွဲဘုန်းကြီးလူတွေနဲ့ညာတတ်၏တရားလူတွေမပါပါဘူးခပဲရွာဟာတွေပြောပါတယ်နော်အော်အပြိုကြီးတွေလေသူကမလျှော့ဘူးเนาะတို့ကမယူကျင်လို့ပါအေးဆိုတာနဲ့เนาะလွန်ခဲ့တဲ့6နှစ်လောက်ကဘုန်းကြီးညီမတယောက်တရင်ကျွတ်တော့အိမ်အောင်ပြုတော့မယ်ညီမတဝန်းခွဲတယောက်တပြီးတော့အိမ်အောင်ပြုတော့မယ်ဗျာလာလျှောက်တော့သူကလည်းအိမ်အောင်ပြုရမယ်အရွယ်ရောက်သူယူရတဲ့ကောင်လေးကလည်းတင့်လျော်တော့ဘုန်းကြီးကကောင်းတာပေါ့ယူပေါ့လို့ပြောတာအဲ့ဒါညီမလို့သူကမကျင်နဲ့ဘုန်းကြီးကလည်းတဲ့ကိုညီမတယောက်လုံးအိမ်အောင်ကြတာတော့နှစ်မျိုးတဲ့အရေးအယောင်မပြဘူးအဲ့သူပြောငါညီမလို့ဒီကိစ္စဆိုတာနှစ်မျိုးကောင်းတဲ့ကိစ္စမဟုတ်ဘူးညီတို့မိန်းကလေးတွေဆိုတာဈေးကောင်းရတော့ရောင်းထားရတာမရောင်းသေးဘူးမရောင်းသေးဘူးဆိုရင်ဥထာဥထာအရွယ်လွန်သွားရင်ကြိုက်ဈေးရပါအောင်မလားအဲ့တော့တွေ့ရနေဆိုရင်လျှော့ဈေးတွေတည်းဖြစ်ကုန်ဘူးလို့လို့လေတချို့ကြောက်လဲဈေးပေါ်ပေါ်နဲ့တအားရောင်းလုံးအားကြည့်တယ်ဆယ်တန်းတော့မအောင်သေးဘူးလင်းနောက်လိုက်ပြေးတာတွေမရှိဘူးလား
ara alaga pe da ne atudu be ande ye shi de so no pyo chin na ayue lun no ayue lun ne so lo number 2 ho ba yak kwa ga apyo yi de ya pyo lai me do ga ma yu chin lo ba e yu chin chin mi khon khaw yu lo ya de lo pyo yin ma yong ne zhe de ri le ma yong ya u de ho ba ga apyo yi le ma yong ya bu de no number 3 ga atet ywe ji de apho ri ya phwa ri ga pyo lai me de nin no chang nga ti ta ti lai chin ne lo pyo yin le ma yong ne bdu ma ma ti chin ma bu de saka a phi pyo da ba de ti ya ma lo chauk ja ba mu ta wa ra ne pat ta pi twa tri ya lo ai chi pi bahu tu da number 1 zhe de de ma yong ya bu de number 2 ho ba ywa ga apyo yi de ma yong ya bu de number 3 atet ji de apho ri ya phwa ri le ma yong ya bu so โยธาสว่าวินคันเยอะแต่ตัตติหามุตาวาดาโชชะปีเด้มะลุอะเยเล้งเซียมะลุบาบุพุทธบาตาดิเมมาปิยะตะคาจะมะลุอะเดมุตาวาดะอะยังเปาะละมะเปาะอูล่ะไอ้งามะถั่วยะติเบยอกเนี่ยแลนยอกนี่ปิเปาะได้ตุดิอะหมายอีเบ้เลยสุขันมาซุโลเอ้อล่ะชื่อเจ้านอกจะบาโลนอกจะแลนมากามรีเป็ดดิโลเบยอะอะมันเนาะไอ้งามะถั่วยะติยะเปตนาเว အဲ့ဒါမလို့အပ်တဲ့မုသာဝါဒအဲ့ဒီကပြောလိုက်ဘယ်ရောက်နေလဲတပည့်တော်ညာအဲ့ရဝင်နောက်ကျသွားလို့ဘုရားအခုမှကျောင်းအရင်ထွက်မလို့လောက်ပါဖေလောက်တာပါဖေခွန့်လို့ပါဖေလို့ပြောရင်လိန်စရာလိုပါအောင်မလားအဲ့ကျင်ဆိုရင်လဲစုခံလိုက်ပို့အဲ့ဒါအစုခံမှာဆိုလို့အိမ်ကမထွက်ရသေးလမ်းရောက်ပြီးပြောတော့ရှေ့ရလိန်နာလေးပေါ်မှာဆိုလို့နောက်ကထပ်ထပ်ပြီးလိန်ရတာမုသာဝါဒကိုအချိန်ချင်းကျူးရလားမကျူးအ
ro tadaya dara uddadi dara du re tila du re tadiya ga tadang kula bodha neidaya tudena uddadi turo gong go ammi piya ra yang bhutuda re le du re de ma le du re bhutuda adinyan bhutuda du re di siya ro re ammi pi di kudo gong mo lo gong mo re lo ra hu taya wo re siya na nya ho do re di ni le de bwe tong bwe rao na ya ma ne ka siya ro re o wa ra ammi ai na la ma na u la นาบาเมียรอเลยท่องตั้วรอมะมัดมิดาเลยสิบาบ่นาบาเมียรอบาผิดตาท่องตั้วรอเลยท่องตั้วไอ้นาลุนามะบ่ติดอุตยาเปียวเลยเสียรอยิตะบากะเบ้นเนี่ยบ่าวไว้ใส่ดาเด้เมเมเมนูก็ราอเปมันขันเมเตียะฤชอกฮ้อนี่ดาเด้กุเกเตียะนาปริตัตติยะท่องตั้วติเมียเด้เสียรอบาผิดลุเลยเปียอ๋อท่องตั้วซะโหท่องอะตั้วละเลยลูกฤเปียวราหมอบูเด้เตียะนาปริตัตติยะนาร่อนาราเบ้เด้ญาเบ้นากะนาท่องเปเป้นากะเปลี่ยนถั่วตั้วราเด้เปเป้กะนาท่องญาเบ้กะเปลี่
ဘုန်းကြီးရတော့ဝေါ်စီရတော့လိုက်ကိုနားထောင်တာဆရာတော်ပြောတော့တရောင်းစားတော့မှတ်မိတယ်ဆရာတော်ပြောတော့မပြောနဲ့ဆိုပါပဲတကောလုံးလိုက်ပါမင်းမို့လို့ပြောတာတရွာလုံးနဲ့လမ်းတွေ့တရောင်းစားလို့မခေါ်နဲ့တော့တဲ့သူပြောတာမခေါ်ပါဘူးဖရာဘုန်းကြီးတပည့်တော်လမ်းမှာတွေ့တရောင်းစားဘုန်းကြီးလို့တပည့်တော်ဘယ်တော့မှမပြောပါဘူးဖရာနော်တရားတွေနာတော့နာတယ်မမှတ်မိကြဘူးဆိုတော့ရဟနာပြိတ္တတွေမမှတ်မိတော့ဓမ္မကိကဘုံကြီးနေတတ်တာတာပေါ့ခင်ဗျားတို့ကမှတ်မှမမှတ်မိတာကျတို့ကဒီတရားပြန်ဟောတယ်ခေါင်းစဉ်လေးပြောင်းလိုက်ရင်အသစ်ပဲလေအဲ့ဒါသူတို့ဂျေစုပဲမဟုတ်ရင်ကိုယ်အသစ်တွေပြန်ပြန်ကြက်နေအောင်နော်အဲ့တော့ဘ ਹੁ တ္တတာတွေတိုးပွားခွင့်ရလားမရဘူးလားတစ်လုံးတစ်ပါးတာအတိရရင်အမျက်ပဲဆိုတော့သဒ္ဓါတိုးတယ်သီလတုတယ်သုတတိုးတယ်ဘ ਹੁ တ္တတာတော့ရသွားတာပဲလေအဲ့ဒါအကျိုးတရားပေါ့သူတော်ကောင်းအမိပြည့်တဲ့သုတတရားတိုးတယ်
Now the Kuzo, Duro Gong, Ah, Miyanya, Tuwa Miyasaga, Duro Gong, Ah, Miyanya, Tuwa Miyasaga, Tadangula Boda Neda Yadaradia Nebizo Nam Yogong Nam Yogong Dami Turogongo Ami Biare Adwaja and Dozena Turogongo Ami Biare Bogorima Sagina Wodedi Sunje Pekan Ludan Yisure Tanari Lelu Queen Yare Turogongo Ami Biare Adwaja Saka Ture Tanari Lelu Queen Yala Mayaula Alluded low later, a cheat loader, the low meammer on the ring, pointing at the Yagana, Tonganan, now the Catamanet, the Saudi alluded by Pauline, the in town chimabe, no? Tiki chima, the in town chief, Lubu, Leva Mala. Or in life, Gilad, or Menea, and Yaz, the Mabuza, Connace, Jolau Ya, then Connace, Meneuli, or you know, or the away, the low light horror Rama. ကိုယ်ကျန်တာကတော့တိန်းတဆယ်သုံးဆယ်လောက်အဲ့လောက်ပဲရဒီမှာဒီလောက်ဓမ္မဘူဇာအကောင်းနေဆိုတဲ့ဟိုကဟိုမရှိတဲ့ကြာကဘလောက်တိတရားတွေအကောင်းကြတယ်ဒါနာတွေအကောင်းနေဆိုတော့တိတာလားမတိတာဟုတ်လားတိတယ်နော်အများကြီးစုပေါင်းအားနဲ့လှုပ်တဲ့ကုသိုလ်ပွဲကြီးကစာကဆိုရယ်စွန့်ခြင်းပေးကံလူတန်းချင်းဆိုတဲ့ကုသိုလ်အားတွေလှုပ်ခွင့်ရတယ်ပေါင်းလိုက်ရင်တော်တော်များများတာပဲဟုတ်ကားတွေလည်းလှူထားတယ်
chanyan ta la twa lu ya la ma ya u la parita ni bo khet lu te bo wo khet la ma khet bu la khet de no te bo khet de aku khet ma pa san ma shi yin mi tin jo rong tin jo rong mi tin jo bo rong lo lu ma lwe bu le akhaung ni na yi de kaisa ri rong ma lwe bu so ro ni bo twa pin sin tu te bo twa le pin sin bo lo la ma lo u la yo ma na pra chao do chao de bo yi ywa ma lon ga de na la lao ka dai u ma ไดอุมาตะกมายีเตียวกะไดอุกะตะกมายีเตียวมีติ้งโจเซ่หลู่เดมีติ้งโจเซ่แลหลู่ได้อะเพียงอคาวนายีกุญญีมุอะเถนด้วยอคาวหลู่เบ้ซออคาวตุโกไรนตวาชะเดมันดลีเป็กกุตက်ปิอะราอคาวเนี่ยอะမျိုးမျိုးยาวน่ะซอเสียร่อสิลั่นเสร็จเดมันดลีอ่ะนี่อคาวเสียร่อเนี่ยเสียร่ออคาวเนี่ยอะမျိုးမျိုးရှိတယ်ဗျာเอ้ออะราเสียร่อเบ้อคาวจ่ายเลยลั่นตัวราเตียမေးပုံကလေဆရာတော်ဘယ်အကောင့်ကြိုက်လဲဗျာတဲ့အဲ့တော့တို့ကလည်းဝီနစ်လို့အောင်ဖြေရတော့ဒကမာကြီးကြိုက်တဲ့အကောင့်သာယူခဲ့ပါမေးပုံကလည်းစက်သီးချတယ်ဆရာတော်ဘယ်အကောင့်ကြိုက်လဲတဲ့ဟောဒကမာကြီးကြိုက်တဲ့အကောင့်ပဲလှူပါဆိုတပည့်တော်တော်ဗျာတဲ့ရေခဲပါတဲ့အကောင့်လေးတော့ပိုကောင်းမနဲ့တူအေးကောင်းပါတယ်လို့အေးလူလေးသေးရတာပေါ့အဲ့ဒါအကောင်းလူနေအဲ့တကဘာကြီးရတပည့်တော်ရတဲ့ပထမဆုံးခြားတဲ့အာတုဘကိုတပည့်တော်ဆန်ငါးအိတ်ထောက်ပါနော်ဖေရတဲ့ဆန်ငါးအိတ်ကိုပတ်စံ3သိန်းဟောတဲ့ပထမဆုံးခြားမဲ့အာတုဘရွာတဲ့ကြော်ညာထားလိုက်လို့ရွာဘိုးကြီးပြောပထမဆုံးခြားတဲ့အာတုဘကိုဆန်3အိတ်လည်းလှူမယ်ပတ်စံ3သိန်းလည်းလှူမယ်ခရရတို့စိတ်ကူးပေါ့ရင်ရွာမှာလာသေးပါလားဆန်ဆန်3အိတ်နဲ့ပတ်စံ3သိန်းတော့ရပါနော်အဲ့တော့ပြောချင်တာကသုကုတ္တနဲ့သူကအကျိုးပြီးတော့တန်တရားခီးသွားတဲ့အခါမှာလွယ်လွယ်နဲ့ဘဝကူးဖို့ကမလွယ်ဘူးဆိုခက်တလားမခက်ဘူးလားခက်တယ်နော်တန်တရားခီးသွားတဲ့အခါခက်တဲ့အခါယာနဒါနယင်းအလှလှတဲ့သူကလည်းတန်တရားခီးသွားချမ်းသာကိုလှူရာရောက်တယ်ဆိုဆွတ်လွတ်ချင်းဆိုတဲ့စာကတရားကလည်းအမီနာမတ်တွေဘလို့ပဲတက်တယ်နောက်ဆုံးတော့ဒါနလှုပ်တာပါပဲနော်ဒါနလည်းနိုင်တဲ့လောက်လှုပ်ဖို့လိုလားမလိုဘူးလားဒါနလုပ်ရင်ချမ်းသာခြင်းဆိုတဲ့အကျိုးတရားရှိတယ်တဲ့နော်ချမ်းသာခြင်းဆိုတဲ့အကျိုးတရားရှိတော့ဘုရားဟောကျင်တာကအမှန်ကတော့တခြားကောင်းစင်လေးတစ်ခုနဲ့ဟောမလို့ဒါပေမဲ့အမီးလေးတော့ပြေးပေးမယ်ပေါ့ဘုဒ္ဓလောဟောဟောနေတယ်ရာခဲခြင်း၄မျိုးကိုဟောတယ်ရာခဲခြင်းဘယ်နှမျိုးလဲရာခဲခြင်း၄မျိုးဆိုတာအင်္ဂုတ္တမှာပါတယ်စတုကနိပါဒမှာပတ္တကမ္မဝဲဆိုတာရှိပတ္တကမ္မဝဲမှာမြတ်စွာဘုရားကအနာတပင်တထေးကြီးကိုအကြောင်းပြီးလောကမှာရာကဲခြင်း၄မျိုးရှိတယ်။ရာကဲခြင်းဘယ်နှမျိုးလဲ?
Number one, tayane nyire season osa ya bu kain nere. Number two, chanta bu kain nelu biora. Number three, chanle chanta ame, tadami achwe yan atanwa nele piso yame. Nape nyi bu kain nere. Chanle chanta ame, achwe yan le po ame. Eri nape nyi bu kain nere. Number three, chanle chanta ame, achan yan nele piso yame, atale shi yame. Donche nyi bu le kain nere. Kayula Chanle Chandayame, no, Tadmi Chuyan Elepizuam at the Leshia, Tongjan Yibule Kayin it. Number Liga Chanle Chandayame, Chuyan Elepizuyame, at the Leshiame, the be not Kongle Bawama, Pianpsiam, Lijan Yibule Kayin it. Manachan Yam Yakajin Libus Era Pura. Tise Ozan Elepizuyame, Tadmi Chuyan Elepizuyame, at the Leshiame, they be not Kone Boma Pian Piam, Lijan Yule Kayine, Eddie Yakajin Liu, Yabuse, Yabo Daga, another win the Tiju Jambio, the Yan Limu Piso, Yabare, Nabade Tratiasiam, Nabane Tilasiam, Nabad Donga, Saka Siam, Nabad Lia Pinya Siam. ဒီအချက်တွေပြန်ပါတာပဲเนาะအဲ့တော့တတ္တတရားရှိရင်ယာကဲခြင်း၄မျိုးတွေရတယ်ကိုကျင့်သီလပြည့်စုံရင်အဲ့ဒီခုနယာကဲခြင်း၄မျိုးဆုတောင်းဆရာမလို့သီလလုံလို့တဲ့တူဟာအသက်ရှိပါစေဆုတောင်းဆရာလိုပါအောင်မလားသီလအကောင်းတာနဲ့အသက်ကရှိပြီးသားသီလလုံနဲ့နောက်ဒါနလဲပါတယ်ဒါနပိုင်ချမ်းသာတာလေဒါနကချမ်းသာခြင်းကိုဖြစ်စေဆိုတော့အဲ့ဒီဒါနလုံလိုက်တာနဲ့ယာကဲခြင်း ၄ မျိုးတွေရသွားတယ်ဆိုတော့သူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်စာကစပိကန်စွန့်ကျဲလူတန်းချင်းဆိုတဲ့ဒါနလဲလှုပ်ခွင့်ရတယ်ဆိုတော့ဒုပရိသတ်တွေအခုဒီပူဇော်ဝဲကိုအကြောင်းပြီးတော့နိုင်တဲ့လောက်စွမ်းအားရှိတော့ဒါနတွေလှုပ်ခွင့်ရလားမရဘူးလားဘာတွေကျိုးတရားကိုမျှော်ပြီးလှူတာတဲ့ဒီကုသိုလ်ကောင်းမှုလှုပ်တယ်စွန့်လှုပ်နိုင်တဲ့ကုသိုလ်လေးလှုပ်တယ်ဆိုတာကလုံလောက်သွားပါပြီတွမ်းသူ
ပဲ ချမ်းသာခြင်းအကျိုးကိုဖြစ်စေတာပဲဆိုတော့ဒါနာဒီချမ်းသာခြင်းစွမ်းအားကိုဖြစ်စေတယ်ဆိုတော့လွန်ခဲ့တဲ့3လလောက်ကကိုရီးယားတက္ကမကြီးတယောက်ရောက်လာရောက်လာတော့ဘာပြောလဲဆိုတော့သူပြောတဲ့မေကွန်းနဲ့မေကွန်းလေးပေါ့ကိုရီးယားလိုမေးတာမြန်မာစာရမ်တရီဘိုရှိဟာနုံကောရှိနော်မူဂျိုဝါဟဲယိုဟာဂျီမန်နော်မူခန်နန်ဟဲယိုဝဲခရော့ဆုမနီကာကိုရီးယားလိုမေးတာမြန်မာစာရမ်တရီဘိုရှိဟာနုံကောရှိနော်မူဂျိ
လဲကိုရီးယားစာတင်တော့တင်ထားတယ်အဲ့လောက်တော့မရလောက်ဘူးနဲ့တူပါတယ်နော်သူပြောတာဘာလဲဆိုတော့မြန်မာလူမျိုးတွေတဲ့အလှလှုပ်ထားလဲသူတို့လောက်လှူတာမရှိဘူးတဲ့ဘွဲတာလဲသူတို့လောက်ဘွဲတာမရှိဘူးတဲ့ဘွဲခရော့ဆုမနီကတဲ့ဘာဖြစ်လို့လဲဖေယားလှူတာလဲသူတို့လောက်လှူတာမရှိဘူးတဲ့မွဲတာလဲသူတို့လောက်မွဲတာမရှိဘူးတဲ့အဲ့ဒါဘာဖြစ်လို့လဲတဲ့အရှင်မြတ်တို့ဟောဟောနေတယ်လှူရင်ချမ်းသာမယ်ဆိုတာဒါဂျင်းတရားလားတို့တော့လာပြီးအပြစ်ဂျင်းနေဟောနေတာလားဂျင်းမဟုတ်ပါဘူးလို့ချမ်းလှူရင်လှူလို့မွဲသွားတယ်ဆိုတာမရှိဘူးနော်အဲ့ဒါလေးကွဲပြအောင်ခွဲထားလူလို့မွေးသွားတယ်ဆိုတာမရှိဘူးမွေးခြင်းရဲ့အကြောင်းမှာခုနဘုန်းကြီးပြည့်ရွတ်တဲ့မှာထဲ့ရွတ်တယ်နော်ရာဇတော်ဝါမင်းပေမ၎င်းစောရာတော်ဝါသခိုးဗမသခိုးဓမြဘေးမ၎င်းရာဇတော်ဝါစောရာတော်ဝါမနုဿတော်ဝါလူချမ်းနေဘေးမ၎င်းအမနုဿတော်ဝါဘလူဘေးမ၎င်းဒီဘေးတွေရှိနေဘလောက်ပဲစီးပွားရေးကောင်းကောင်းစီးပွားရေးလုပ်လို့ရပါမလားတော့ရန်သူမျိုး၅ပါးနဲ့ကြုံနေတဲ့ကာလကြီးမှာဆိုရင်စီးပွားရေးတွေဘလောက်ပဲကောင်းကောင်းပြတ်နိုင်လားမပြတ်နိုင်ဘူးလားဟိုတိုက်ပွဲတွေဖြစ်တဲ့နေရာဘလောက်ချမ်းသာချမ်းသာပြစ်ပြီးပြေးရလားမပြေးရဘူးလားအဲ့ဒါဒါနနဲ့ဆိုင်ပါမလားကာလဝိပတ္တိကာလဖောက်ပြန်ခြင်းအကြောင်းတရားတွေနော်ပြောရင်နိုင်ငံရေးတွေပါမှာဆိုတော့ဒီလောက်ပဲကောင်းတယ်နော်အဲ့တော့ဒီဘက်ထဲမှာအဲ့လောက်မဖြစ်သေးတာကျေးဇူးတော်တရားမှာကိုယ်နေရာလေးကိုကွက်ပြီးတော့ตายာနေတာလည်းသိပ်မပြောနဲ့အလုံးငိမ့်ညမ်းမှာကောင်းတာနော်ငြိမ်းချမ်းပါစေပဲမျှော်လင့်ရတာပေါ့နော်ပြောကျင်တာကဒါနကြောင့်မွဲတယ်ဆိုတာဟုတ်ပါမလားဒါနကသူ့အကျိုးသူ့ပေးမှာပဲအကျိုးပေးခြင်းနဲ့ခြင်းတော့ပေးရမှာပေါ့အကျိုးမပေးခြင်းပဲနဲ့အခုရေတွင်တူအခုရေတောက်လို့ရပါမလားအခုတရက်ပင်ဆိုင်အခုတရက်သီးစားလို့ရပါမလားပဲခြင်းဆောင်တီးတဲ့အချိန်တော့ဆောင်းရမှာမို့လားဒါကြောင့်ဒါနကစေတနာအားကောင်းရင်နည်းနည်းလေးလူဝင်မဲ့အကျိုးတွေအများကြီးပေးတာဒါကိုမမြင်နိုင်တဲ့ဒါနဆွမ်းအားသ
ตระเตยอากองเนี่ยสิตุเนี่ยตั้งเนี่ยตองเนี่ยจิหลู่ราเรวันตาหลู่ยะแต่กูเลยกูไหนตรองหลู่ราเวกูไหนตรองหลู่เรอหลู่ลีอ่ะเสดนาตระเตยอ่ะอากองอีหลีปริตัยเอริหลู่เรอหลู่เยอจูกายไม่ยีต้วนหนองอจูเปียอุปมาตะคูแทบเปียวตะเยเป็นเลไส้เดตะเยสีลีตะซิเสดโลตะเยสีลีไส้เดสุบาตะเยสีไส้ดาတော့ตะซิไส้ดาเวปีตีละเดกาตะลုံးเนี่ยตีละอะหมายีตีละ ไส้ดาตะซี่เวเนาะตีได้อาการจ้ะรอมายีตีเอ๊ะลุถ่าတော့กุตุลีอ่ะตีตีลีเวเสดนาอาก้องเนี่ยอาการอโจไปล่ะတော့เตยติติอมายีตีติโลผิดล่ะไม่ผิดวูล่ะเอเสดนาตระหมั่นบ่เสดนาตระเตยอาก้องเนี่ยเนเนลีเลยอโจฉิล่ะไม่ฉิวูล่ะเจ้าสากะซนเจปิกันหลุดันญีสรแล้วลุกโกลุยะเมะเตบวมาฐานะปายฉันตาเลยซนหลุดชิ้นสรซ่นมาฉันตาซ่นมาลุดตาไม่ซ่นยังไม่หลุดพูเด้ ส้มมาลุดเดะไม่ส้นยังไม่หลุดผู้ลุจิญบาลอลุจิญส้นเนาะลุโกเวตွယ်ๆปิสิเวทุโกเวตွယ်ๆตွယ်ตามุอะแลเป็นมั้นล่ะไม่เป็นมั้นล่ะเมียๆเตยโยสินสิเนี่ยเมียๆปู่หลองยะเลยเวเมียๆตွယ်ท้าเลยเมียๆเป็นมั้นยะเลยแกซาพะยากะวิตากะเจ้าอมัยโหเรมีลีเตี่ยวตีตั้ววิตากะตาตมิเดอเมียยีมีดิแลอเมียยเตนี่တော့มีมาลีเตี่ยวตีตั้วตอกะญัตนาเนี่ยพะยาศิญยะ อ่าเมษาพะยามีเด้บาบิโลญัตนามากองพิญญาตะบี้รอมีลีเตี่ยวตีตั้วโลพะยาเด้มีมาลีเตี่ยวตีอ๋อลูเตราแม้อสั้นลุโลตาวุฒิมาบ่เตได้ตูบ่ရှိบุกะกงเตราแม้ไอ้นั้นเตบุเด้เด้ไตปูซาบ่ရှိบุเด้วิตากะเจ้าอมัยเด้เอกันปิยันเอกันทุกขันเด้อัจฉิตะคุชิยินทุกขะตะคุชิเด้อัจฉิตะคุโตยินทุกขะตะคุโตเด้เด้อัจฉิตะคุโตรอ ดอกะนักขุบ่อัจฉิ5ขุซอดอกะ5ขุบ่อัจฉิเตยาซอดอกะเตยาดกายีตาตมิบะเนี่ยวชื่อละชื่อละ10หยกมีดิยอมีอ่ะไม่ชื่อเตยอชื่อบะเนี่ยวละอายสอมะมัดดอกมันบะลอกอัจฉิเตยมะหาละดิพ่อยินโนอบัวกะลีตาตมิเสอภิเยอเมบ่มวยดาละ ယောက်ျားလေးခုနှစ်ယောက်မိန်းကလေး3ယောက်တာသမီး10ယောက်တော်မွေးတာအကုန်လုံးကအိမ်တော်ကြဘုန်းကြီးတို့ခမဲတို့ခုနှစ်ယောက်တော်မွေးတာအကုန်လုံးအိမ်တော်ကြ10ယောက်လုံးအိမ်တော်ကြတော့အဖွားဆုံးတဲ့အချီမြေးအယောက်တရ3ယောက်ရဲ့မြေးခုနှစ်ဆယ်6ယောက်ရဲ့တော်သေးတယ်လို့အဖွားဟိုဟာဒီဟိုတီတီအထိရမသွားလို့လို့နော်အဲ့တော့မြေးအယောက်တရဆိုတော့ပရိသတ်အချစ်အယောက်အချစ်အခုတရပဲ အခြေတစ်ခုရှိရင်ဒုက္ခတစ်ခုရှိလာမရှိဘူးလားညောင်ဇာရဟောတာနဲ့အခြေတေအခြေရော့ရင်ဒုက္ခရော့တာပေါ့အခြေတေရှော့ဖို့လိုလားမလိုလားအခြေတေရှော့ဖို့လိုဆိုအိမ်ရောက်တော့လဲသာသမီတွေရိုက်တတ်မနေနဲ့ဘောနော်သေလို့လဲအခြေကရော့မှာမဟုတ်သူတို့ဘောမှာတွယ်နေတဲ့တွယ်တာမှုရှော့ဖို့ပဲလိုလားမလိုဘူးလားလူကိုပဲတွယ်တွယ်ပစ္စည်းဝတ္ထုကိုပဲတွယ်ရင်ပူတယ်ဆိုစွန့်နိုင်မှာလွတ်တယ်ဆိုစွန့
ောင့်ဘလို့လူနိုင်တာဘလောက်လူနိုင်တာအရေးမကြီးဘူးလူနိုင်တဲ့အတိုင်းတန်တဲ့အမြအဲ့ဒီပစ္စည်းဝတ္ထုပေါ်တွေ့တာနေတဲ့မပေးကျင်တဲ့စိတ်ဘလောက်လျော့သွားလဲအဲ့ဒါအရေးကြီးတာဒါကြောင့်သူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်နိုင်တဲ့လောက်ဒါနတွေလောက်ခိလောက်ခွင့်ရစာကတံပတာစာကတွေတိုးတယ်ဆိုသူတော်ကောင်းအားမိယညာတိုးပွားမြတ်စွာကသူတော်ကောင်းအားမိယညာတိုးပွားမြတ်ပညာသူတော်ကောင်းအားမိယညာတိုးပွားမြတ်ပညာတတံကုလဗုဒ္ဓံနေသယသရတရားနှင့်ပြည့်စုံတဲ့သူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်အန္ဒောဇနာသူတော်ကောင်းကိုအမိပြုရတဲ့ပုဂ္ဂိုလ်ဒီမှာပညာယဝတ္တတ္တိအကြောင်းအကျိုးအကောင်းအဆုကိုကွဲပြားအောင်ခွဲခြားနိုင်တဲ့အသိဉာဏ်ပညာလဲတိုးတဲ့တယ်နောက်ဆုံးကပညာပါတိုးတာပဲဘာတိုးတာလဲပညာဆိုတာအကြောင်းအကျိုးအကောင်းဆုခွဲပြားကွဲပြားအောင်ခွဲခြားနိုင်တဲ့ပညာကုဏကသုတ္တဆိုတာကသင်ယူလေ့လာပြီးသိမှသိတဲ့အသိမျိုးသင်ညာသိလို့ခေါ်တယ်အခုပညာကြတော့ခန္ဓာဉာဏ်ရောက်ပညာမို့တေချာတရားအားထုတ်ပြီးသိလာတဲ့အသိမျိုးအဲ့ဒီပညာလဲတိုးတယ်ဆိုတော့အခုဒီမှာနောက်ပွဲရရှင်ဒီမှာတရားစခန်းနေလုပ်ပြီးဆိုတော့တရားတွေအားထုတ်ခွင့်ရတယ်ခန္ဓာဉာဏ်ရောက်ပညာတွေလဲတိုးသွားတယ်ဆိုတော့ကြည်စမ်းသူတော်ကောင်းကိုအမိပြုတဲ့အတွက်ကြောင့်ရလိုက်တဲ့အ
Judea, Panaban, Ava, Panabaro, or Sarah, if you are a town dresser, a man, Ave, beat on my beat, maybe, no? Panaba do wale. Number Diga, the Radia Dure, Number Niga, Tila Dure, Number Donga, Duda Dure, Number Liga, Saga Dure, Number Naga, Pina Dure, Panamule. Dingam you do walk when Yareze, Dingabara, a mere and two one it is a neighbor double to the Gaji Pumadawula. Now should the Gaji Pun like be and happy or a Pun Bibi no? Pay on Loda Kong or Paytano. When be Dawi. Sabido point up with Lula Malula, that are the Adi Piatuabis, go the car, go pay tabe. Paramula, the Ladi Piabise, go the car, go pay tabe, to Daddy Piade, Sagari, Piade, Pinari, Bade, Piade, Puinara, Puin be like you pay on Lotale, Coco and pay on Lota, Piedado, Shedagaji or Puin like Babi, Bia, Erago, Sabido, Puin Bido, Neban, Dabu, the Shaw, Mara, go down with Piede, Doja, Dobre, that it in it, Kuna with it, Gomu Puzo, Wene, Chang Yese, Chabwe, Boda Buznia, Dea, Tama Buzania, and Mumuto, Puzo, Wari, Edward. ဘုန်းကြီးတို့ကအားလုံးအကျုံးဝင်ပြီးချုပ်ပြီးတော့ဓမ္မလက်ဆောင်တစ်ခုပေးပါတယ်ရွှေတကားကြီးဖွင့်လိုက်ပြီအတရားတော်သူမြတ်တယောက်အိမ်တို့ယောက်ကမြားမြောက်ပျော့ထူးအိမ်နေသူတို့နေဘူးနှံခွင်အတော်ဝင်ဖို့မကင်ရှိစဉ်တကားပွင့်ဤသူတော်ကောင်းကိုအမိပြုရတဲ့အတွက်ကြောင့်မြောင်များစွာတဲ့ပုဂ္ဂိုလ်တွေမှာတတ္တရာဝတ္တတိသရတရားတို့တဲ့သီလနာဝတ္တတိအသိဉာဏ်ဘုဒ္ဓတွေတို့တဲ့စာကိနာဝတ္တတိ
do wa mya dila tu ro gong a mi ya nya do wa mya tu da tu ro gong a mi ya nya do wa mya sa ga tu ro gong a mi ya nya do wa mya pi nya Bhagavad Chitta Chitta Miro Ida Ilokana Tadangula Buddha Nita Yadra Diyane Pisone Duro Gongo Ami Piyare Adwaja Ando Sanna Duro Gongo Ami Piyare Pogore Ma Tadaya Wodadi Yerana Thoma Kankaya Choko Yongjira Dara Diyya Tule Me Dilena Wodadi Ngaba Shiba Dila Abhi Myumyuta Dila Re Sauti Kwenya Tupwa Le Yali Me Tudena Wodadi Loki Loko Dara Dinyan Tudari Le Tupwa Sagina would daddy, Sunja Pink and Ludanis Redana, Diarile, Tuguagu, Yalime, Pinaya would daddy, Loki, Loko, Daranya, Pina, Mepina, Pobinati, Pina, Mumule, Tuguame, Ime Sadaro, Damsa, Ime Pinsa, Dama, Ejude Yang Abago, Tuguare, Yashinida, Pogorima, Pinsa, E Woody, Ejude Yang Abago, Mocha, Madwe, Yashin, Nile, Mayello, Bagawa, Bono, Jamba, the game, Yashinguro, Miaji, the Awasagaruna Shita Pinya Abhi Kamsamadwi Mejaro Muge Babi Dadi